မန္တလေးမြို့ချမ်းမြသာစီမြို့နယ်တန်လျက်မော်တောင်ရဲကွက်အုပ်ချုပ်ရေးမှုရွေးချယ်ခဲ့ရတဲ့ပတ်သက်ပြီးကြီးကြပ်ရေးမှုအဖွဲ့လဲလှယ်ပေးဖို့ဩဂုတ်14ရက်မနက်ပိုင်းကရက်ကွက်နေသူတွေကတောင်းဆိုဆန္ဒပြခဲ့ပါတယ်။ချမ်းမြသာစီမြို့နယ်တန်လျက်မော်ရက်ကွက်အုပ်ချုပ်ရေးမှုကို2019ခုနှစ်ဒီဇင်ဘာလအတွင်းကအသစ်ပြန်လည်ရွေးချယ်ခဲ့တာဖြစ်ပြီးရက်ကွက်နေသူတွေရဲ့ဆန္ဒကိုစံညင်ကရက်ကြီးကြီးကြပ်ရေးအဖွဲ့မှအဂရိတရားကင်ကင်းနဲ့ဆောင်ရွက်ခဲ့ခြင်းမရှိတာကြောင့်ဆန္ဒထုတ်ဖော်တာဖြစ်တယ်လို့ဦးဆောင်သူတဦးဖြစ်သူဦးထွန်းမင်းကပြောပါတယ်။ဆန္ဒပြရမှာ V9 ဆိုင်ဘုတ်တွေကန်ဆောင်ပြီးကြွေးကြော်တဲ့ဟေကြီးကရက်ကွက်အတွင်စီတန်းလှည့်လေခဲ့တာဖြစ်ပါတယ်။